အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာတက္ကသိုလ်တင်းညင်းရဲ့တပုဥယိမ့်ငယ်အပိုင်းတစ်ခုတက်ဆက်ပေးလိုက်ပါရရှင်။မခဏနိုင်တော့တဲ့ဒီပြောခံရတော့လဲမိမိရဲ့ဒေါသတွေကပောက်ကွဲတော့တယ်။မိမိကိုအလီနဲ့တော့ကောင်းဘာမှအသုံးမကျဘူး။ဆယ်ပြားဖို့သုံးကောင်းအစားမျိုးလို့ပြောတဲ့ထီလဲမိမိငုတ်ခံတယ်။တဏှာယူတော်သလင်းခွေးလို့ပြောတဲ့ထီလဲမိမိခံနေသေးတယ်။သို့တော့ဦးလေးအောင်ကဒီထက်ပိုပြီးသိဆုံးသွားခဲ့တဲ့မိမိရဲ့မိဘနှစ်ပါးကိုစော်ကားလာတယ်။နှုတ်နဲ့စော်ကားရုံမကဘူး။မော်တော်ကားရိုက်လိုက်တဲ့တန်တုံနဲ့မိမိကိုရိုက်မယ်ဆိုပြီးအနားကိုတိုးကပ်လာတယ်။ဘာမှအသုံးကျတဲ့ကောင်မဟုတ်ဘူး။စားဖို့နဲ့အိပ်ဖို့ပဲနားလေတဲ့ကောင်။ဘယ်တော့သုံးကြမလဲ။သူ့ဖေနဲ့မိကမှတောက်တုံးမကြတာဒီမိဘအောင်မွေးရတာဒီလိုပဲဖြစ်တစ်ချက်ဆိုတစ်ချက်တည်းမိမိကအနီးမှာရှိတဲ့မော်တော်ကားဘင်းဂျန်စတုန်းကတစ်သားတုံးနဲ့မိမိကိုရစရာမရှိအောင်မကားမိမိမိဘဘောပါစော်ကားမော်ကားပြောရင်ရိုက်ပုံမပုံဝင်လာတာနဲ့မိမင်းကသိမခံတော့တဲ့အစုံဂျန်တုံးနဲ့ဦးလေးအောင်ရဲ့ခေါင်းကိုရိုက်ချလိုက်တယ်သူတွေကခေါင်းကနေပြီးတော့ဖြာကနေထွက်လာတယ်ဦးလေးအောင်တစ်ချက်ထင်းနဲ့အားရမောက်ကြီးလဲကျသွားတယ်မလုံမရဲပြန်မထနိုင်တော့မင်းမရဘူးဒီအိဒီနေရာဒီဝက်ရှော့ကနေတခြားထွက်ပြေးရတော့မယ်မင်းမခြေဦးတရာကိုထွက်ပြေးလာတယ်ဒီနေရာဒီဝက်ရှော့ဟာစမ်းချောင်းစီစုံလန်းထဲမှာဖြစ်တယ်အခုမင်းမရတွေ့ရဘက်စကားစီအိမ်နယ်ဝေးရစင်းစင်ရနေရစင်းပြီးမပြေးရုံတမဲလျှောက်လာနေတာဦးဝိစာရလမ်းမကြီးပေါ်ရောက်လာတယ်လဲကြနေတဲ့ဦးလျောင်ကတေးမလားရှင်မလားမင်းမင်းကပင်ဒီနဲ့မှရဲဖမ်းမခံလို့ပဲမိမိတက်က20ဆွေုံလေးသာရှိသေးတယ်အခုရှောက်ပြေးနေတာကလည်းနောက်ကျောမလုံအောင်မို့ရှေ့ကိုတိုးသွားနေတဲ့သဘောသာရှိတယ်တကယ်တော့ဘယ်သွားလို့ဘယ်လာမှမသိဘူးဘယ်ကိုသွားမယ်ဆိုတဲ့စိတ်ကူးလည်းလုံးဝမရှိသေးဘူးပြေးမိပြေးရအောင်စွပြေးနေချင်တာဖြစ်တယ်အဲ့ဒီအချိန်မှာပဲနှစ်ကကြီးအခေယာနံပါတ်လေးလုံးနဲ့ဆလုံးကားတစ်စီးအားမိမိရဲ့ဘေးမှာထိုးရလိုက်တယ်လာဟဲ့မင်းမင်းကောင်းပါတယ်မင်းမရပြီကားထဲကိုလှမ်းကြည့်တယ်ကားထဲမှာလူနှစ်ယောက်တည်းပါတယ်တယောက်ကမောင်းပြီးကြံတယောက်ကရှေ့ဘက်ကူရှင်မှာမောင်းသူနဲ့တူထိုင်နေတယ်အသက်30ဝန်းကျင်လူရဲနှစ်ဦးဖြစ်တယ်သူတို့နှစ်ယောက်လုံးဝတ်စားထားတာရောဥပဒေရောတမ်းမြင့်လူရန်စာမှန်သိတာရယ်လူရည်တန်များဖြစ်ကြတယ်လာလေကွာမင်းမကောက်ပါတက်ဒီလန်တိုင်းလျှားလဲမင်းလျှောက်ပြင်းနေရင်တနေရာမှာရဲနဲ့တို့ပြီးကွိကနေမိသွားမယ်ဒါမျိုးဖြစ်လာရင်လူမြန်သူမြန်ကိုလုံးပြနေရမျိုးမှမနေရဘူးကွာ။လုံုံနဲ့တနေရမှာခေါအောင်ပေါ်အောင်ပြီးဝင်နေရတယ်။ခမားတို့နှစ်ယောက်ကဘယ်သူတွေလဲ။ငါတို့နှစ်ယောက်ဘယ်သူဆိုတာမင်းတို့ရေးမကြည့်ပါဘူး။အခုလောလောဆယ်မင်းကိုရဲကမမိဘူသားရေးကြည့်တာ။ကဲကားပေါ်တမ်းမင်းမင်း။သူတို့နှစ်ယောက်ကသူ့ကိုမင်းမင်းလို့သိနေကြတယ်။အခုလောလောဆယ်ရဲမမိဘူရေးကြည့်တယ်လို့လည်းပြောနေတယ်။အေကန္နာဦးလေးအောင်ကိုသူချမ်းထုံးနဲ့စော်ခဲ့တော့ကသူတို့နှစ်ယောက်ကတိပိသားဖြစ်နေပုံရတယ်။ခမရူဟာကျုပ်ဦးလေးအောင်ကိုခေါင်းရွက်လိုက်တာသိနေတာလားနောက်ပြီးကျုပ်နာမည်မင်းမင်းမန်းခမရူဘာကြောင့်သိနေလဲအေးငါတို့မင်းကိုမင်းမင်းမန်းလည်းသိတယ်ဝက်ရှော့ဆရာကြီးဦးအောင်ကိုမင်းကျန်းထုံးနဲ့ရိုက်ခဲ့တာလည်းငါတို့မြင်တယ်အဖိုးကြီးတစ်ချက်ထဲနဲ့ပုံလဲသွားတာပဲမင်းရဲ့ချက်တော်တော်ပြင်းမှုရတယ်မင်းကိုအဖိုးကြီးကတန်ထုံးနဲ့ရိုက်ဖို့ဝင်လာတာလည်းမြင်တယ်မင်းအသက်ပိုကျွမ်းကျင်တာတွေကိုခံပညာနဲ့ကာယပညာတွေကိုလိုက်စားခဲ့တာတွေကိုလည်းငါတို့သိထားတာပဲအေးပါကွာမင်းကအင်မတန်တန်မာတဲ့အသက်အရွယ်ပဲရှိသေးတာ ው ခမားတို့နှစ်ယောက်ရဲတွေမဟုတ်ပါဘူးနော်ကြံကြံဖမှန်ကွာဘဲကလာပြီးငါတို့ကရဲတွေဟောအောင်မလဲငါတို့ရဲသားဆိုရင်မင်းနဲ့တလောက်ဘဲစကားပြောနေမလဲမင်းကိုဖမ်းဆွဲပြီးရဲစခန်းခေါ်သွားရုံပေါ့အခုငါတို့ကမင်းကိုရဲတွေလက်ကလွတ်အောင်ကူညီချင်လို့မင်းတို့ကိုလိုက်လာတာကျွန်တော်ဘာလို့အကိုတို့နှစ်ယောက်ကကူညီချင်တာလဲအကိုတို့နှစ်ယောက်လုံးကိုကျွန်တော်တစ်ခါမှလည်းမမြင်ဘူးသိလည်းမသိခဲ့ဘူးဘေးမှာထိုင်နေသူမင်းမင်းရက်နေတဲ့ပလက်ဖောင်းပဲကြတဲ့သူကပဲကာဗင်ဘက်ကနေခေါင်းထုတ်ပြီးလက်နှောင်းထောင်ပြပြီးဆက်ပြောတယ်မင်းကိုကဲကျင်တာအကြောင်းတစ်ခုကြောင့်ပဲကွာပထမအကြောင်းကမင်းနဲ့ဦးအောင်မပြေမလဲဖြစ်ပြီးဦးအောင်ကမင်းကိုကြေးမောပြောဆင်နေတာတွေငါတို့နားထောင်ပြီးကြတယ်ဦးအောင်ကြီးကမင်းကိုတော်တော်နိုင်တဆင်းနဲ့ပြောရုံမကဘူးရရွံစင်စင်စကားတွေအောင်ပြောတာပဲမင်းကပထမတော့သူပြောသမျှကိုငုတ်ခံနေတာပဲပါလေဒီဝက်ရှော့ပါရှင်ဦးအောင်ကမင်းဦးလေးအရင်လားမဟုတ်ဘူးကျွန်တော်အတော်ရင်ဒေါ်စင်ခင်ရဲ့ယောက်ျားပါဒါကြောင့်ကျွန်တော်ကဦးလေးရင်လိုပဲဆက်ဆံခဲ့ပါတယ်အေးငါတို့လည်းထင်သားပဲဦးအောင်ကဦးလေးရင်မဟုတ်နိုင်ဘူးလို့ဒါကြောင့်လည်းမင်းမိဘတွေကိုစော်ကားတဲ့စကားတွေပြောတာပေါ့
နောက်ပြီးမင်းကိုတူတူရင်မဟုတ်လို့တန်တုံးနေရိုက်မယ်လို့လို့တာပေါ့တကယ်တော့မင်းကကိုကိုကိုကာဝယ်ရင်ဂျန်းလုံးဆွဲရိုက်တာပဲသူတစ်ချက်တည်းလဲကြတော့လည်းတို့မြင်တာပဲမင်းမမပါဘူးမင်းမင်းဒီနေရာမှာဒီလိုဖြစ်ရင်ဒီလိုပဲကိုကိုကိုကာဝယ်ကြမှာပဲပေါ့ဟုတ်တယ်ကျွန်တော်ဘာမှမစိုးသိခံတယ်ခါတိုင်းလဲနေ့စဉ်နေ့တိုင်းကျွန်တော်ကိုစူပူချင်းမောင်းနေတာကိုကျွန်တော်ခံပါတယ်ဒီနေ့တော့တည်ဆုံးသွားတဲ့ကျွန်တော်အဖေနဲ့မျိုးစော်ကားမော်ကားပြောတာမို့မခံနိုင်တာနဲ့ကျွန်တော်ရိုက်ပစ်လိုက်တာယခုလက်ရှိအချိန်ဒီမှာဦးလေးအောင်တည်လဲလူသက်မှုပုံမှန်နဲ့ခံရမယ်ဦးလေးအောင်မတည်လဲရိုက်မှုပုံမှန်နဲ့ခံရမယ်ရေဖက်မခံတာကြောင့်ထွက်ပြေးလာခြင်းဖြစ်တယ်အခုလောလောဆယ်ဒီလူနှစ်ယောက်ခေါ်ရအောင်လိုက်သွားတင်တယ်လို့ထင်တယ်သူတစေမိမိအဖို့အဖေနဲ့မေတည်ဆုံးသွားပြီးကြရာမိမိအပေါ်မှာအကျဉ်းနာဂိယူနာနဲ့ဆက်ဆံသူဆိုလို့တူတယောက်မှမတွေ့ခဲ့ဘူးလူတွေအားလုံးရဲ့သဘောထားကိုဟာညီနှစ်ယောက်ကိုလှန်ဆိုင်ချင်ကြတယ်အတော်ရင်ဒေါ်လေးစင်ခင်ကတော့မိမိရဲ့မိမိတေကန်းဒီငါသားလေးမိမိကိုဂယူဆိုင်လိုက်ပါစင်ခင်ရဲ့လို့တတွတ်တွတ်မှာခဲ့တာတကြောင်မိမိဘဝမှာအဖေနဲ့မေတည်ဆုံးသွားတာနဲ့တကောင်ချက်ဘဝကိုကြောက်သွားတာလဲတကြောင်မို့မိမိကိုစင်နာမြင့်တာတက်ရောက်မှုရှိတာကိုတော့တွေ့ရတယ်သူ့စီကမို့ဒေါ်လေးစင်ခင်ကိုယ်တိုင်ကသူ့ယောက်ျားကြီးဦးလေးအောင်ကိုကြောက်ရသူဖြစ်တယ်ဦးလေးအောင်နဲ့ဒေါ်လေးစင်ခင်တို့ကမွေးတဲ့တူဦးသောသားမိမိနဲ့ကညီကိုတဝဲဝဲတော်သူအောင်မောင်းကလည်းမိမိကိုသူတို့အိမ်မှာခိုစားကပ်စားနေသူအမြင်နဲ့မိမိကိုနိုင်ကျင်တယ်မိမိအဖိုးအမေနဲ့ဖေဆုံးသွားပြီတဲ့နောက်ဘလို့တခြားလူသားတယောက်မျိုးပေါ်မှာစေတနာမြစ်တာကိုမယုံကြည်တော့ဘူးအခုလဲမိမိလုံးဝမမြင်ဘူးမသိတဲ့လူနှစ်ယောက်ကမိမိကိုကူညီခြင်းနဲ့ဆိုခြင်းကမိမိလွယ်လွယ်နဲ့အဖေမှာယုံနိုင်ပါအဲ့နီဒါကြောင့်ဒီလူနှစ်ယောက်ဆုခေါ်နေပေမဲ့မင်းမင်းကမယုံပဲအကဲခတ်နေတယ်။ဒါကြောင့်ကားပေါ်မတက်သေးပဲရံမြဲတမ်းရက်မိနေတယ်။လက်နှချောင်းထောင်ပြီးပြောနေသူဟာဆက်ပြီးပြောတယ်။ဒုတိယချက်ကတော့နွေးနွေးမွန်နဲ့ပတ်သက်လို့ပဲကွာ။ဗျာမမနွေးနဲ့ပတ်သက်လို့ဟုတ်လား။ကဲပါမင်းမင်းဟာကားပေါ်တက်မှသာတက်ဆက်မှာမင်းလည်းခုထိညစာထမင်းမစားရသေးဘူးမဟုတ်လား။မင်းတို့လုံခြုံတဲ့နေရာကိုခေါ်သွားပြီးစားရင်တောင်ရင်စကားပြောကြတာပေါ့။သူတို့ဟာနွဲ့နွဲ့မို့လို့ပြောလာတာကြောင့်မမတ်နွေအကြောင်းကိုမင်းမစိတ်ထက်ကသိကြံစိတ်ဖြစ်လာတယ်။သူတို့ပြောကြတယ်နွဲ့နွဲ့မို့ဆိုသူဟာမိမိဟာမမတ်နွေလို့ခေါ်ခဲ့တဲ့အသက်23 24နှစ်ခန့်တိတ်ချောတိတ်လာတဲ့အမျိုးသမီးတူဖြစ်တယ်။ပြီးတော့လက်ရှိကြောက်ရွံ့နေတဲ့အခြေအနေပေါ်မှာမူတည်ပြီးအခုလိုလမ်းပေါ်မှာဘယ်လိုသွားလာရမှန်းမသိတဲ့အခြေအနေထက်နောက်ခါလာနောက်ကားစေးလို့သဘောပိုက်ပြီးတော့အဲ့ဒီလူနှစ်ယောက်ရဲ့ကားနဲ့လိုက်ပါသွားရင်ဘာပြောပြောရဲဖွဲ့လက်ကရှောင်းနိုင်တဲ့အခွင့်အရေးတစ်ခုဖြစ်နေတယ်။သူတို့ရဲ့စေတနာနဲ့ကုညီရဆိုတဲ့စေတနာကိုလုံးဝမယုံကြည်စေကမူအခိုက်အတန့်လုံခြုံရအောင်ရှောင်တိန်နိုင်ခြင်းမမတ်နွေအကြောင်းကိုသိရှိနိုင်ခြင်းတို့ကြောင့်သူတို့ရဲ့ကားနာပေါက်တကားကိုဖွင့်ပြီးမင်းမင်းအောင်ဝထိုင်လိုက်တယ်။တကားပြန်ပေးလိုက်တာနဲ့ကားဆက်ပြီးမောင်းထွက်သွားတယ်။ကားပေါ်ရောက်ပြီးရှေ့ထိုင်သူနေရာကစကားသံထွက်လာတယ်။မင်းနဲ့နွေးနွေးမို့ဟာဒီနေ့နေ့လယ်ကမိုင်ကနွေးနွေးမို့ရဲ့သုံးကားကြီးခဲဖို့ရောင်းစံဒီစလုံးဖေလုံးကားလေးနဲ့ဘကူကအတူတူလာခဲ့ကြတယ်မဟုတ်လားမဟုတ်တာမညာချင်းနဲ့မင်းမင်းဘကူကထွက်လာကြပြီးထောက်ကြမှာမင်းတို့နွဲ့နွဲ့မော်ကား꽌မကောင်းလို့ကိုမတူးဝက်ရှော့မှာ꽌တစ်လုံးလဲသွားသေးတာပဲအဲ့ဒါတော့ဟုတ်တယ်ထောက်ကြကကိုမတူးဝက်ရှော့မှာမမတ်နွေရဲ့ကားကို꽌အစ်စ်လဲပေးတာပဲဒါကဒီလိုလေမမတ်နွေရဲ့ကားကထောက်ကြမရောက်ခင်လင်းငောင်းမိုင်ကွာလောက်မှာလမ်းပေးထိုးရထားတယ်ကျွန်တော်နဲ့ဦးလေးအောင်ရဲ့သားအောင်မောင်းရောတငယ်ချင်းတွေရောကာဆန်ရင်ဘကိုးဟာအပြန်မမတ်နွေတယောက်တည်းလမ်းပြမှာရက်ထားတာတွေ့တယ်။ကျွန်တော်တို့ကောင်မမတ်နွေကလက်သားပြီးကူညီတောင်းတယ်။ကျွန်တော်ကကားပြင်သမားပဲ။ဒီတော့ကျွန်တော်ညီအောင်မောင်ကိုကားရခိုင်းပြီးမမတ်နွေရဲ့ကားကိုပြင်ပေးဖို့အပြစ်ရှာပေးတယ်။မမတ်နွေရဲ့ကား꽌ရှော့ဝင်နေတာကိုစစ်ဆေးတွေ့ရတယ်။အဝိရေဆိုပြီးနိုင်ဝက်လောက်꽌ကိုအုပ်ထားပြီးပြန်နှိုးရင်ဆက်ပြန်နှိုးလို့ရမယ်ကျွန်တော်သိတယ်။အဲ့ဒီလောက်အချိန်ကြာကြီးကျွန်တော်ညီဝမ်ကွဲအောင်မောင်ကမစောင့်နိုင်ဘူး။မင်းဟာမင်းဒီကားနဲ့ပြန်လက်ခဲတော့ဆိုပြီးထားသွားတယ်။မမတ်နွေရဲ့ကားကိုခုနကပြောခဲ့တဲ့တိုင်းလုပ်ပေးလို့ဆက်ပြန်နိုးတယ်။ဆက်မောင်းလာပြီးထောက်ကျန်ကကိုမတူးဝက်ရှော့မှာခွိုင်းသစ်တလုံးဝယ်ထည့်ပေးတယ်။မမတ်နွေနဲ့ကျွန်တော်ဘကိုးကအတူတူလာတာမဟုတ်ဘူး။အေးအဲ့ဒီထောက်ကျန်ကဝက်ရှော့ပါရှင်ကိုမတူးကမင်းကိုတည်နေတယ်။မင်းဟာရန်ကုန်စမ်းချောင်းနေရဥအောင်ရဲ့ဝက်ရှော့ဟာဥအောင်ရဲ့ဒူးတဲ့။မင်းနဲ့နွေးနွေမောင်ကဘကိုးကအတူတူလာကြပြီးသူ့စီမှာခွိုင်းသစ်လဲသွားတယ်တဲ့။ဒါကြောင့်ငါတို့နှစ်ယောက်မင်းတို့ရန်ကုန်ကဝက်ရှော့ကိုလိုက်လာတာ။မင်းနဲ့ဦးအောင်စကားအခြေတင်များနေတာနဲ့မသိမသာရက်ကြည့်နေတာငါတို့အားလုံးမြင်တယ်ကြားတယ်ကားမောင်းနေသူဟာမင်းမင်းကိုလေရှည်ပြီးပြောနေတဲ့သူ့အဖော်ကိုဒီမှာကြည့်မြင်မ
Min di cari udahlah, sejati mian aku sembian di jalur lula. Di cari memin eh, nunun maha, bagu awe tudu lala, tarun da awe tudu lala. Ara ada ke jauh yang mampu dah. Adi ka jauh ah, nunun maha di cari gua baru biasa lesu, tapi wudi ka awe. Tahu jenah yang gua, main selau sih eh, pilih ni memem mau ye, naik walau, minun lese lau jalan ini. Tersak aku sekarat kumpai biasa, tapi minun gua kau cakap biasa ini. Minun dong se soye. Sekarang aku mau belajar mengaji pelajaran mesra mendoji. Eh, dia, nenek moha, tu gua baru pelajaran mesra dah. Adik aku ambil bawa. Memang, kasih khusus mah time bi. Memang gua sekarang pelajaran itu mah, hujan mesra nama uti layar. Memang bawa wili, memang loyang gua. Sekarang mesra tak kahli caya. Mado kasih judul cubi mah, payah gua pengen resuri cara dah. Kamang tu mah, kau wenli lu tapi memang ati lagi ni. Kau jemnya ah, kahli nak lebi memang usah mian ni. Keh memang, kau kau wenli jualan macam apa? Nenek moha memang tu sih ni ada cello mah, baru jual le. Memang nenek jualan ni ada mianji bobja. Di mianji gua yang aru ati jenila. Jual sen, nenek moha memang baru jual kedele. Kau wulat abi, ceno wa seno. Kau apa pun memang tahu le, mau ni ye tahu ya tuar aje, sebelum apa pun lu mesti tahu le. Tasha, mana nenek moha, kau pun lu kiri langsung bi, mungkin kau pun memang tahu jalan apa. Orang ni ada jalan bi tamu apa, hula. Jangan paman bi, memang lu tapi sendam ni memang tidak mudah aku, jangan lu bosan macam mana jangan lu ni alu a, paman labi ada jalan pun naik marilah. Kau mau tu kau ni a, kui salah langsir bawah ni. You jump a good quit you like that. Tasso, no new mobile are receptor. Do dread to know our guardian below. To know Poria to know to target at the Anna Abbey. The Bungo? Mamanria, none of the water at Toby. Any none of the watch on Tare, the Emmy Masu are ready. Mandu go well in Tanga, she more than Tolare. Maji Lobe, the Mindaga low you than you pete. Beer, go Jimmyo, go well lay up your light. Hahaha, di mana jemnya? Minggu aro, minggu main tu lele, nanti teh ni le. Tergelo, min tung di lawe. Di cari ka, min dah bosa dah ni le. Tu biar pelari jiwa la. Senwe yang sah pelari ramu. Apa tu kuma ma badeu? Ajaru jiwa. Tergelo jinna buang kuma bau. Bos jemnya saudua, kara bau teh ane, mau biar dah lagu tahu bi. Cek ne kalau ne bi tahu pelai de. ตัวดอมองเปลี่ยนท่าอกกันยองกันท่าเลยที่ลาวากาเส้นที่ชินดีสิเดตบอมยูตาพี่เด้แม่เมงาโกจิมีเอลูกบอมยูยาวจีบีปะคงตัวไหนเด้ที่แม่เมงาไม่รักรู้แม่งากับยักษ์ก็ชอบรีพินีระไม่ตัวจอมชินายุแม่เอ๋บ้าจีโน่กูรู้กับยักษ์ก็ชอบปาร์คุมามลูกอาบาละแม่แม่นี่เนี่ยจีโน่ปารีพี่เด้ลูกไม่กันเดียจีโน่มาเรียนพินีระบ้าเว้ยว่ารู้ที่จีน่ากาหนุนหนุนโมเน่แม่เน่ จีน่ารีจูยาราเรนิวราเรตีจีน่ามาฮู้กูมาฮู้ด่าเวกูรู้ยาจีโน่เนี่ยแม่แม่รีตุยจาระน่าอีบายน้องมันจีเดียวนิวราเรบารีเบชิมาเลยโอ้รู้ฮาเลยตีจีนบุษสะสะบูรามาฮู้น้าบีแม่แม่รีอาตีเส้นแดงยังบีจีโน่อาตีเส้นแดงนี่เนี่ยรู้เวแม่แม่รีอาจีโน่ทะเลอัตตาลิงอันเนี่ยปูจิมาวะป้ามาแม่แม่รีอาจีโน่ยูซี่อัมชิวจีโน่ก็เลยนิวบุ๋มมาพยานเลยเส้นจีนกว่าล้อล้อเชี่ยเชี่ยเราจีเราพกู เอ๋ยังนั่นตัวว่าทบิลากันหรอตัวก้าวจะนอนเป็นเรื่องมุ่ยอาชาร์เลยจะนอนดูคนมุ่งสูเลยแม่แม่รู้ยังหรอการเรื่องวันทางนี้เรื่องมุ่งสูลูลูจิเมียตัวก็สาวลูบิลูมุ่งสูตัวอะไรจะนอนยังนั่นตัวบ้าปีเดียวเราต้องชิมาบ่ถ้าเราอยู่ร่างมันไม่ใช่ไหนนะตัวกูยิ่งกูรักเนี่ยปัตตาบีนุ่นนี่มัวไม่เอาปารีเปียเลยตัวนั่นเมียแม่นุ่นนี่มัวเนี่ยไม่มีอะไรหรอแม่แม่รู้ลูกขอบ่เลย แม่แม่มองอ่ะแม่ตีตะกรัวนี่เปียเสียมาเลยอะไรไม่เปียวละที่เธอพูดว่าไม่เปียวละแม่แม่ฮึ่มไม่เปียวพอตัวก้าก้าพักกูกลับไปกูยาวเลยที่นี่ก้าหนีไปพี่สิหนีไปพี่สิลูกพี่เต้นหนีไปพี่เต้ที่แม่มองแม่แม่มองยังหางอารมณ์ที่ตั้งเอเร่ไม่บัวก้าเสียเอเร่ ไอ้มาเลวช่องปัญชงอ่ะมิ้งโง่ไหนจะพิลาเรื่องอารมณ์ยังไงจ้าเกเร่
အရာတွေကြောင့်မင်းကိုငါတို့တက်တက်ညံ့ညာဆက်ဆံနေတာငါတို့သိကျင်တာလို့သိရပြီးမင်းကိုထမင်းကောင်းကောင်းကြွေးပြီးမင်းသွားကျင်တဲ့နေရာကိုငါတို့လိုက်ပို့ပေးမှာပါကဲငါကပဲရှေ့ရစကားအစဖော်ပေးသွားမယ်မင်းမှန်တဲ့အတိုင်းဖြေနော်နွင်းနွင်းမွန်ဟာမင်းကိုဗရောင်မြန်အင်ဂျီကြောင့်ဘာတွေပြောသွားလဲဗရောင်မြန်အင်ဂျီဆိုတာပါလဲအခုအကိုတို့ပြောမှာပထမဆုံးကြားဘူးတာပဲမမန်တွေကဗရောင်မြန်အင်ဆိုတဲ့စကားတစ်ခုမှပြောမသွားဘူးအေးထားပါတော့ဗရောင်မြန်အင်ဂျီအတွင်းရဲ့ကိစ္စကိုမင်းကိုပြုံးနေသိရတဲ့လူတယောက်ကိုနွင်းနွင်းမွန်ကမပြောဘူးဆိုတာတော့ထားပါတော့ကဲနောက်ထပ်ငါးတခုမေးမယ်အခုနွင်းနွင်းမွန်ဘယ်မှာတဲခိုတယ်လဲသူတဲခိုတဲ့နေရာကိုမင်းငါတို့လိုက်ပြဒါမှမဟုတ်လိစာသာပေးလိုက်ငါတို့ဘာသာသွားမယ်အဲ့ဒါလည်းကျွန်တော်မသိဘူးမသိဘူးစကားဆုံးဝဲကိုကြီးမြင့်ကနောက်ကိုလှည့်ပြီးရှေ့ကိုကိုင်းထိုင်နေတဲ့မင်းမင်းရဲ့မျက်နှာကိုသူ့ရဲ့လက်သေးနဲ့ခွက်ခနဲထိုးလိုက်တယ်မင်းမင်းမှာနောက်ကျောကူရှင်ကိုပတ်လက်လဲကျသွားတယ်ကျောမီကူရှင်သားမရှိရင်ပတ်လက်တလုံးလဲကျသွားမှာဖြစ်တယ်မင်းမင်းချက်ချင်းကိုပြန်မှတ်ပြီးသူ့ကိုထိုးတဲ့ကိုကြီးမြင့်ကိုပြန်လဲတတ်ပုတ်ဖို့စိတ်ကူးလိုက်တယ်သို့တော့ချက်ချင်းမင်းအာမတန်မှန်လျှော့လိုက်တယ်သူတို့ဟာလူရွယ်နှစ်ယောက်သူတို့မော်တော်ကားတွေကိုမိမိရောက်နေခြင်းဖြစ်တယ်။ဦးချင်းမြင့်ရဲ့လက်ထဲမှာခလုတ်ပွင့်ထားတဲ့မောင်းပြန်သားကိုအသင့်ကင်ထားတယ်။သူတို့ကိုမိမိရာခေါအုပ်ပုတ်ကလိုက်တာနဲ့မိမိရဲ့ရင်ဘတ်ဝမ်းပိုက်ထဲကိုဓားသွားထိုးသွင်းနိုင်တယ်။ပြီးတော့ကားပေါ်ကနေပစ်ချထားခဲ့ရင်လူပြက်လုံးတဲ့နေရာမှာဘယ်သူမှမမြင်နိုင်။ကားမောင်းနေတဲ့ကိုဝင်လင်းထံကနေရည်သံကထွက်လာတယ်။ဘယ်လိုလဲကွာကြီးမြင့်တို့နေရာကိုတော့မရောက်သေးဘူးမင်းကချားတက်ကိုစေးကားတိုက်နေပြီလားဒီကောင်မင်းမင်းကယောဂသဲကျင်နေတယ်လေဝေလေဒီတော့လေပထမပဏာမစေးကားတိုက်လိုက်ရတာပေါ့ဒီကောင်ကလူသားငယ်တဲ့မမောင်းလို့ခေါ်တာမှပြာမထူးလားစိတ်ထဲဒီကောင်ချားတက်ကိုအောင်ကျော်လို့ခေါ်ရင်ရောပြာထူးမယ်ထင်သလားကြည်မြင့်ကြည်ပေါ့ကွာအိမ်ပေါ်ရောက်ပြီးမိနစ်ပိုင်းအတွင်းနွင်းနွင်းမုံကသူ့ကိုပြောခဲ့သမျှသူသိသမျှတွေအန်ထွက်လာစေရမယ်ခက်ပဲခက်လာပါလားမင်းမင်းကဘာမှမသိလို့ဘာမှမပြောနိုင်မင်းမင်းစဉ်းစားရတော့တယ်ကိုကြီးမြင့်နဲ့ကိုဝေလင်းအပြန်လန်စကားတွေကိုချင့်ချင်တွက်ကြည့်လျင်မိမိတွက်နမိတ်ကောင်းတဲ့စကားတွေမဟုတ်သူတို့နှစ်ယောက်ကမမတ်နေထိုင်ရနေသူတို့သိလို့တဲ့ချက်တွေကိုသူ့ကိုပြောပြခဲ့တယ်လို့တယူသန်ထင်နေကြတယ်သူတို့နှစ်ယောက်နဲ့မမတ်နေနဲ့ပြဿနာရှိနေမှန်းတည်ကြတယ်သူတို့ကြားချင်သိချင်တဲ့စကားကိုမိမိကပြောပြနိုင်လျင်မိမိကိုကောင်းကောင်းမွန်မွန်ကျွေးမွေးအပ်ခံပြီးမိမိသွားလို့ရအောင်လိုက်ပို့ပေးကြမယ်ခတ်တာကမမတ်တွေရမိမိကိုတာမန်အလာပါတလာပါစကားမျိုးအရလွဲပြီးတခြားသူတို့သိချင်ကြချင်တဲ့စကားမျိုးတွေဘာတခုမှပြောမသွားဘူးသူတို့ဟာသူတို့အိမ်ရောက်ရင်မိမိကိုမမတ်တွေနဲ့ပတ်သက်ပြီးဆက်ပြီးမိကြမယ်သူတို့လိုချင်တဲ့စကားမရရင်မိမိကိုအရေးခွန်ခွာသည်ထိသူတို့ကြမ်းကြမ်းမြေအရေးလက္ခဏာတွေရှိနေတယ်မင်းမင်းကဘယ်နည်းနဲ့မဆိုသူတို့အိမ်ပေါ်ကိုမရောက်မီလွတ်ပေါက်ပြေးပေါက်ရှာရမယ်မော်တော်ကားကကျဲဝန်းနဲ့ချမ်းကြီးထဲမှာတထက်တအိမ်လေးစီကိုချိုးကွေတော်ရန်ကားဝင်နေရာယူဝေးဝလိုက်တယ်ပထမဆုံးဓာတ်ကင်ထားတဲ့ကိုချင်းမြင့်ရဲ့အနေထားကိုမင်းမင်းကသိစိတ်ကြည့်တယ်ကိုချင်းမြင့်ရဲ့ပုံစံကအိမ်ထဲရောက်မှမင်းမင်းကိုဆက်မင်းမယ်ဆက်နော်မယ်အခုတော့ဘာမှမမေ့တော့ဘူးလို့ဆုံးဖြတ်ထားပြီးလက်ဓာတ်ကင်ထားတဲ့လက်ကိုကားမောင်းသူကိုဝေလေးရဲ့နောက်ကျောကူရှင်ပေါ်ကိုလက်ကိုဆန့်တန်းပြီးတင်ထားတယ်ခြံထဲဝင်ပေါက်ကတော့ဟိုဘက်ဒီဘက်အုတ်တိုင်းတန်တကားဖြစ်တယ်ပြီးတော့ခြံဝင်ပေါက်မှာလူထိုင်ရန်အုတ်ခုံဟိုဘက်တစ်ခုဒီဘက်တစ်ခုရှိတယ်ခြံတကားမှာဖွင့်ပြီးသားဖြစ်နေတယ်ကောင်းမောင်းသူကိုဝင်လင်းကခြံထဲကိုအုတ်ထိုင်ကုန်တစ်ခုကြားကနေကြွေဝင်တယ်မင်းမင်းကအသွက်လက်ဆုံးလှုပ်ရှားလိုက်တယ်ပထမဆုံးဓာတ်ကင်ပြီးစက်တန်းထားတယ်ကိုကြီးမြင့်ရဲ့လက်ဖြံကိုတုံးလုံးဆင်းနေတဲ့ငါးတကောင်ဟာခါလျာပိုက်ထားတယ်လို့မျိုးကိုကြီးမြင့်ရဲ့လက်ဖြံကိုမင်းမင်းကသူ့ရဲ့လက်ဝတ်ဆောင်နဲ့တအားခုတ်ချလိုက်တယ်အော်အော်ကိုချင်းမြင့်ရဲ့နှုတ်ဟာနာကျင်လွန်းလာကြောင်းတအားအားနဲ့ညှိသင်ကြီးထွက်ပေါ်လာတယ်မင်းမင်းကအသက်အားဖြင့်20ကျော်ယုံလေးသာရှိသေးတယ်လေးနှစ်နီးပါးမင်းမင်းရဲ့လက်များကကားပြင်ပစ္စည်းတွေကိုနေ့စဉ်အချင်းပြည့်အင်းနဲ့အားနဲ့ကင်တွေခဲ့ရတဲ့လက်တစ်ဖက်ဖြစ်တယ်အင်ဂျင်တော့ဂီယာပေါက်တစ်လုံးလုံးတို့ကိုဟိုမတီရွှေနေ့စဉ်လုံးနေရတယ်မိမိရဲ့ခွန်အားဆိုတာကအမြဲတမ်းပြည့်ဝရှိနေတယ်ပြီးတော့မိမိရဲ့ကွယ်ဓမ္မယုံမှာစေတနာနဲ့အခမဲ့သင်ပေးတဲ့ကွန်ဖူးပညာတွေခရာတေးတွေဂျူဒိုတိုင်းစားတဲ့ပညာတွေကို၄နှစ်လောက်သင်ကြားတက်မြောက်ထားခြင်းရှိထားတယ်ဒါကြောင့်မိမိရဲ့လက်ဝဆောင်ကအုတ်နေခဲ့တဲ့ခဲကိုပင်ထပ်ပိုင်းကျိုးစီလောက်အောင်
ခုတ်အားရဲ့အားပြင်းတယ်။အဲ့ဒီလက်ဝဲဆောင်အခုတ်ခံရတဲ့ဦးကျင်းမြင့်ကအဘလေးအမေလေးအော်ပြီးတအားအော်ရပြီပေါ့။ကိုကျင်းမြင့်ကန်ထားတဲ့ဒါကအလိုလိုလွတ်ကျသွားတယ်။တပြိုင်တည်းမှာပဲမင်းမင်းကကိုဝင်လေးခွေ့ချုံးဝင်မောင်းနေတယ်။ကားစတီယာရင်ကိုခါကိုင်းပြီးတစ်ဖက်ကိုဆွဲလှည့်လိုက်တယ်။မတော်ကားကဝုံးတိုင်းနဲ့လူထိုင်အုတ်ခုံကိုရောခြံတကားအုတ်တိုင်ကိုရောကားမဝင်ပြီးအရှိန်နဲ့တိုက်ပြီးကိုကြီးမြင့်နဲ့ကိုဝင်လဲဘာဖြစ်တယ်လဲကိုနောက်လည်းမကြည့်ပဲမင်းမင်းကကားတကားကိုဆွဲခွင့်ပြီးနောက်ပြန်မကြည့်တချို့နဲ့ခြေဦးတရာပြေးထွက်ခဲ့တော့တယ်ပြည်တော်စုရိတ်သားလန်းကိုဖောက်ပြီးဥပိ္ပဇာရလန်းဘက်ကိုပြန်ထွက်ရင်ရွှေဒဂုံဘုရားကြီးကိုဥတိုက်ပြေးလာခဲ့တယ်ဦးကြီးမြင့်နဲ့ကိုဝင်လဲဘာဖြစ်စံငယ်မှန်းမသိနောက်ကလိုက်လာတဲ့အရေးရောင်လဲလုံးဝမတွေ့ဘူးမင်းမင်းကရွှေဒဂုံဆောင်းနှံကိုတက်ခဲ့တယ်လူရှင်းတဲ့ဆောင်းနှံပြီးအုတ်ခုံမှထိုင်ပြီးအုတ်တိုင်ကိုမိချေစင်းပြီးဟင်းကလေးတပြင်းချမိတယ်အဝတ်တထဲကိုတခုခါဝစ်ပစိုးခါဝစ်အင်ကြီးမှာအပါအပိုတထဲမှာမပါအိတ်ထဲမှာတော့အဝေးတင်ကျူရှင်ကပေးရန်ငွေတစ်ထောင်ကျော်ပါတယ်တော်ပါသေးရဲ့လမ်းပေါ်မှာဘာမစိုးပတ်စံပေးမှရမယ်မင်းမင်းကစင်းထားတဲ့ခြေကိုပြန်ကွေးဒူးထောင်ပြီးဒူးကိုလက်ပိုက်ပြီးတော့ဒူးပေါ်နှစ်ဖူးတင်မင်းရဲ့အတွေးတွေအားပလုံစီခေါင်းထဲကိုဝင်လာတယ်မင်းမင်းအားအဲ့ဒီလိုပြဿနာတွေဝင်လာစေတာကမမှန်တွေနဲ့တွေ့ဆုံခဲ့ခြင်းကြောင့်ပဲဖြစ်တော့တယ်လမ်းကြီးမတက်မိမဖြူတယောက်ထဲကားပြက်နေရှာတဲ့မမှန်တွေကိုစေတနာထားပြီးမိမိအားကားပြင်ပေးမိတယ်အဲ့ဒီကားပြင်ကဘလောက်ရလဲငါ့ကိုပေးစမ်းလို့ဦးလေးအောင်ကတောင်းခံလာတယ်သူ့သားအောင်မောင်ကမင်းမင်းလမ်းမှာကားပြင်ပေးလို့ကြံခဲ့တယ်လို့ပြောထားခြင်းဖြစ်တယ်မမတ်တွေကိုစေတနာနဲ့ကူညီခဲ့တာမို့မမတ်တွေက900ရံတရထုတ်ပေးတာကိုမင်းမင်းကညှဉ်းဆန်ပြီးမယူခဲ့အခုဦးလေးအောင်ကတောင်းတဲ့အခါပေးစရာမရှိအမှန်တကယ်မရတာကြောင့်မပေးချင်တာဖြစ်တယ်ဦးလေးအောင်ကမယုံမင်းမင်းကားပြင်ကကိုဖျက်ဟုတ်တယ်လို့စွဆွဲတယ်မင်းမင်းကိုရမ်းပြတယ်မကြောက်ဝင်မနာတာစကားတွေနဲ့ကြိမ်းမောင်းတယ်မင်းမင်းရဲ့သိခါကိုနှစ်ပြားမတန်ပြောတယ်ဒီအထိလဲမင်းမင်းခေါင်းကိုခံတယ်မိဘမျိုးရိုးကမှမကောင်းတာဖအေးကလည်းအလေးနဲ့တော့ကောင်းမအေးကလည်းမင်းမရွှေသသားမွေးတဲ့သားပဲဘမကောင်းတော့မလဲလို့မိဘကိုထိပါနဲ့နာအောင်ပြောရုံမကသူ့လက်ထဲကင်ထားတယ်ဂျိုင်းလက်တန်းချောင်းနဲ့ရိုက်ရန်မင်းမင်းစီကိုတိုးကက်လာတယ်မင်းမင်းသိခံစေဗရားတဲ့အမကလွန်သွားပြီမထိန်နိုင်တော့ဘူးအနည်းမှရှိတဲ့ကားပင်ချန်တုံးရဲ့လက်ကန်ရိုးကိုကောက်ကန်ပြီးဦးလေးအောင်ရဲ့ခေါင်းကိုရိုက်ချလိုက်တယ်ပြီးတော့ထွက်ပြေးလာတယ်ဦးလေးအောင်သူ့ရည်နဲ့လဲကြပြီးကြံခဲ့တယ်သိသလားမသိပြီးတော့မမတ်နှွေးနဲ့ပတ်သက်ပြီးကိုကြီးမြင့်နဲ့ကိုဝင်လင်းဆိုသူနှစ်ဦးနဲ့ပြဿနာဖြစ်ခဲ့ရပြန်တယ်။မင်းမင်းကတိတ်လင့်တိတ်သွက်တာကြောင့်သူတို့လက်ကထွက်ပြေးလွတ်မြောက်ခဲ့ရခြင်းဖြစ်တယ်။သို့သောသူတို့လည်းဘာဖြစ်ကြံခဲ့မှမသိ။သူတို့နှစ်ယောက်လုံးကမိမိကိုတေချာတည်သားသူများမို့အမှုတွေဘာတွေများဖွင့်မလား။ဦးလေးအောင်ကိစ္စကလည်းတည်သည်ဖြစ်စေ၊ရှင်သည်ဖြစ်စေရိုက်မှုတော့ဖြစ်နေပြီ။ကိုကြီးမြင့်နဲ့ကိုဝင်လင်းကမိမိကိုနှွားကျင်နေတာကမမတ်နှွေးနဲ့ပတ်သက်လို့ဖြစ်တယ်။သူတို့ဟာဘရောင်မြန်အင်ကြီးကြောင့်ကိုမိမိကိုမေးတယ်။မမတ်နှွေးနဲ့ဘရောင်မြန်အင်ကြီးကဘလို့ပတ်သက်နေတာလဲ။မသိ။မင်းမင်းဘာမှမသိဘူး။ဘာမှမသိတော့ဘာမှမပြောနိုင်ဘူး။ဘလို့လဲငေါ့ကြီး။မိုင်လာကြီးလားကွာ။စင်စာတွင်ငင်းနေစင်မှာမတည့်ရနေထားရနေပြောလိုက်တဲ့စကားသံကြောင့်မင်းမင်းကမော့ကြည့်တယ်။အသက်30တော့ကျော်လောက်ပဲ။အသားညိုတယ်။ထောင်ပေါင်းတဲ့အရစံခိုင်တဲ့ခန္ဓာကိုယ်မျိုးရှိတဲ့လူတယောက်ကိုမင်းမင်းတွေ့ရတယ်။ကော်လန်ကရုံးရှက်အင်ကြီးပေါ်မှာခနွဲ့နွဲ့အပေါ်အင်ကြီးမိခိုးရောင်ဝတ်ထားတယ်။အနီနဲ့အနက်ကွက်စိတပတ်ရည်ပိုးတွဲလုံးကြီးဝတ်ထားတယ်။စီးတံကိုခါထုတ်တာပြီးကချင်လွဲ၏အပေါ်စားဟောင်းတလုံးကိုလွှဲထားတယ်။အကူကကျွန်တော်ကိုသိလို့လား။သိတယ်ဆိုလဲဟုတ်ရဲ့မသိဘူးဆိုလဲဟုတ်ရဲ့ပဲငါကြီး။သိတယ်ဆိုတာကငါကြီးတို့လိုအရွယ်ငယ်ငယ်လူငယ်လေးတွေဟာအကြောင်းတစ်ခုမပြေမလဲဖြစ်ပြီးပြင်းရင်လွှားရင်လည်းအကိုတို့လောကတွေရောက်လာမျိုးတွေတွေ့ရပါများတော့ငါညီလည်းဒီလိုပုံစံနဲ့လူငယ်တယောက်ဖြစ်ရမယ်လို့သိတာပေါ့ဒါပေမဲ့ငါညီနာမေကဘသူမိဘတွေကဘသူဘယ်ဒီသောက်မှနေတယ်ဘာလုပ်တယ်ဆိုတော့အကိုမသိရောအမှန်ပဲစေးတံကိုခါးချက်ကနေထုတ်ပြီးစေးမို့မထည့်သေးပဲခဲထားပြီးတော့ဆက်ပြောတယ်ငါညီကတော့ရုပ်တော်တော်တန်တယ်မကောင်းတာတွေမဟုတ်တာတွေလုံးမဲ့ရုံမျိုးမဟုတ်ဘူးဒီတော့ငါညီလိုလူရည်သက်လူငယ်တယောက်အကိုတို့လောကရဲရောက်မလာစေခြင်းမို့ဒါကြောင့်အကိုတို့လောကရဲရောက်မလာခြင်းမလာနဲ့ကွာလို့ကြိုတင်သတိပေးခြင်းလို့တမင်ငါညီကိုလာစကားပြောတာပါ
အကိုတို့လောကဟုတ်လားအကိုတို့လောကဆိုတာဘာကိုပြောတာလဲဗျာထိုလူဟာလောအိတ်ထဲကနေဘူးနီနီတပူထုတ်ယူတယ်ဆင်ရွှေရတနာဆိုင်တွေဟာလက်ဝက်လက်စားရောင်းရမှာထည့်ပေးတဲ့ဘူးနီမျိုးဖြစ်တယ်သူ့ဘူးနီထဲမှာတော့ဘာလက်ဝက်လက်စားမှမပါဘူးဆေးရွက်ကြီးတွေကိုနေလန်းအမှုတ်လုပ်ထားတယ်စေးတန်တောက်စေးမုတ်တွေထည့်ထားတယ်အဲ့ဒီဘူးနီတွေကစေးမုတ်ကိုစေးတန်တွေကိုထည့်ရင်ဆက်ပြောတယ်အကူရုလောကဆိုတာကတူရှင်းလို့ရင်ပြောရရင်ဥပရိနဲ့မကညီဆန့်ကျင်ပြီးမိရင်ထောင်ချနိုင်တဲ့အလုံးမျိုးပဲကညီအဲ့ဒီလောကဟာကိုရုလောကပဲထားပါဦးကျွန်တော်နဲ့ပါဆိုင်လို့လဲကိုခဏညနေပိုင်းကညီဟာဥပိစာရလမ်းညို့အလျားလိုက်ရှောင်နေတယ်ဥတီချက်မရှိပဲရှောင်နေတဲ့ပုံစံပဲအဲ့ဒီတုန်းမှာငါ့ညီရဲ့ဘေးကိုစလွန်းကားပြူတစ်စီးထိုးရက်တယ်ငါ့ညီနဲ့ကားရီယာလူနဲ့9မိနစ်လောက်စကားပြောပြီးငါ့ညီကသူ့ကိုကားပေါ်တက်လိုက်သွားတယ်အကိုကအဲ့ဒါကိုသွားရင်လာရင်မြင်လိုက်မိတယ်တတိထားမိလိုက်တာပါအကူကငှက်များလိုပဲတနေ့လုံးအစာရှာပြန်တမ်းပြီးနေဝင်တာနဲ့ကို့အိတ်တန်းကိုကို့ပြန်လာတာအကူအိတ်တန်းကဒီဖျားဆောင်နေမဲ့လေအဲအကူအချိန်တန်းလို့ပြန်လာတော့ငါ့ညူဒီဆောင်နေအုပ်ကုန်မှာထိုင်မိုင်ငန်းတွေနေတာကိုတွေ့ရပြန်တယ်သိပ်ပင်ပန်းနွမ်းနယ်လာပုံလဲရတယ်အကူရင်ထဲမှာငါ့ညူကယူနာတတ်မိတယ်ဟေကန်နာငါ့ညီဟာကားနဲ့ခေါ်သွားတဲ့လူတွေနဲ့အဆင်မပြေလို့ဒီမှာလာထိုင်နေတာလားငါ့ညူကားနဲ့ခေါ်သွားတဲ့ဝီလင်းနဲ့ကြီးမြင့်တို့နှစ်ယောက်နဲ့ငါ့ညီပြဿနာဖြစ်ခဲ့ပြီးမပြေလေလို့ဒီမှာပြန်လာထိုင်နေသလားလို့ပါအဲ့ဒါငါ့ညီကပါဆိုင်လေးလို့ပြန်မိတာကိုပြေလေအောင်ရှင်းပြတာပဲအဲ့ဒီကိုကြီးမြင့်နဲ့ကိုဝင်းလင်းကိုအကူကသိနေသလားသူတို့အကြောင်းကိုသိတယ်ဒါပေမဲ့သူတို့နဲ့တော့လုံးဝမသိကြောမို့သူတို့နှစ်ယောက်ဟာအကူတို့လောကမှာအတန်းသိမြင်တယ်သိလဲအဆင်မြင်တယ်အကူတို့လိုအောက်ပိုင်းနဲ့နေတဲ့လူမျိုးတွေနဲ့သူတို့ကပေါင်းသင်းမလုပ်ဘူးအကူရဲ့အတန်းကခပနိုင်လေသူတို့နှစ်ယောက်နဲ့ဆိုင်အရန်အတန်းနေတယ်ကိုကြီးမြင့်နဲ့ကိုဝင်းလင်းဟာဘလို့လိုက်မလို့လဲကိုထိုလူဟာဥကောင်းကိုဖြင်းချင်းစွာရမ်းပြပြီးစေးထည့်ပြီးသားစေးတံကိုကြိုက်ခါတစ်သားမင်းချစ်ဆန်နဲ့ချစ်ပြီးမင်းညီဖွာနေတယ်ပြီးမှဆက်ပြောတယ်မပြောကောင်းမှုငါညီဒိုလောကမှာဘသူဟာဘယ်လိုင်းကဘလို့လူစားဆိုတာမပြောကောင်းဘူးအေးပြောရင်ငရဲတော့မကြည့်ဘူးအနေရတော့ကြည့်တယ်ငရဲကြည့်တယ်ဆိုတာကဒီဘဝမှာသိပြီးနောက်ဘဝကျမှခံရမှာအေးဒီလောကမှာအပြောမရင်အနည်းရကြီးတယ်လက်တယ်မပေါ်ပဲညောင်းပေးပန်းချံပေးမှအလောင်းဖြစ်သွားမယ်မင်းမင်းကကိုကြီးမြင့်နဲ့ကိုဝင်းလင်းလက်ကလွတ်မြောက်လာခြင်းပဲကန်ကောင်းပေစွာလို့ပခုံးတွန့်လိုက်မိတယ်သူတို့လောကမှာကိုကြီးမြင့်နဲ့ကိုဝင်းလင်းကအရှင်ဝါကြီးတဲ့အကောင်နှကောင်ပါပေတကားအဲ့ဒီလိုအရှင်ဝါကြီးမတဲ့ဒုစရိုက်သားနှစ်ကောင်နဲ့မမနွေကဘလို့ပတ်သက်ခဲ့သလဲမင်းမင်းကကားမကနစ်မမမတ်တွေကိုပိုင်စီးတဲ့ကားမျိုးစားကကာလာပေါက်စင်380ပတ်ဝန်းကျင်ရှိတယ်။ပြီးတော့မမတ်တွေကတက္ကသိုလ်နေပြဆရာမတူဖြစ်တယ်။ရုပ်ချောပြီးကိုလုံးကိုတဲ့အချိုးစားပြည့်ပြည့်ကြော်ရှင်းတာကလည်းမြင်သူငေးရတယ်။အဖက်ဖက်ကအထက်တန်းကြကြပြည့်စုံတဲ့အစင်မြင်တဲ့မမတ်တွေကဒူးစရိုက်လောကမှာအကြီးစားကိုကြီးမြင့်ကိုဝင်းလင်းတို့လိုလူတွေနဲ့ဘယ်လိုများပတ်သက်နေသလဲ။ငါညီကိုကိတ်ခရရတာကြည့်မြင်ဝေးလေးတို့နဲ့အဆင်မပြေခဲ့ဘူးထင်တယ်။မင်းမင်းကဘာမှမပြောတလောကလုံးမှာဘသူတယောက်မှယုံကြည်စရာမရှိလို့မှတ်ယူထားတယ်။တတိထားတော်ငါညီတောထဲမှာကြားနဲ့တွေ့ရင်လွတ်အောင်ပြေးနိုင်ခွင့်ရချင်ရမယ်။ရန်ကုန်မှာကြည့်မြင်ဝေးလင်းပြဿနာဖြစ်ပြီဆိုရင်တော့ဆက်မပြောပဲကို့ဟာကိုသာတွေးတော်ဆုံးဖြတ်တော်ဆိုတဲ့အတိတ်ပဲတက်ရောက်စေတယ်။အခုနာမည်ဘယ်သူလဲ။အခုနာမည်ကတော့ပါတို့ကွာဒါပေမဲ့ညာတို့အဖြစ်တို့ချင်းချင်းတွေကြမှာကပတ်နိုင်ပါတို့လို့ခေါ်ကြတယ်ပါတို့ဆိုတဲ့နာမည်တူတွေရှိတော့အခုရှိမှာတဲခွဲအောင်လို့ကပတ်နိုင်ဆိုတဲ့နာမဝိသေသတလုံးကိုထထိုးတာပေါ့ကွာဟဲဟဲအကူကကပတ်နိုင်ပါတို့လေငါညီရဲ့နာမည်ကွာမင်းမင်းအေးမင်းမင်းကိုအကူကကိုညီမယ်ဆိုတာကိုရောရုံးရဲ့လားရှင်းရှင်းပြောရရင်မယုံဘူးအကူပါတို့ဘာလို့ကျွန်တော်ရဲ့အသက်အခု20ကျော်တည်းရောက်နေပြီကနေ့ထီကျွန်တော်ဘဝနှုံချတာကိုစေတနာနဲ့ကုညီမဲ့သူတယောက်မှမတွေ့ဘူးသေးလို့ပဲကျွန်တော်အသက်16နှစ်နဲ့ဆယ်တန်းအောင်ခဲ့ပါတယ်အဲ့ဒီနှစ်မှာပဲမိမနှစ်ပါးစလုံးအတူတူခီးသွားရင်ကောင်းမောက်သိဆုံးသွားတယ်ကျွန်တော်တယောက်တည်းကြံခဲ့တာကိုမိမညီမဒေါ်လေးစင်ခင်ကမလွဲသာလွဲသာခုံမွေးပါတယ်အဲ့ဒီအချိန်ကစပြီးကျွန်တော်ဟာဦးလျောင်ဝက်ရှော့မှာထမင်းစားကြုံကန်နဲ့ကားပြေလို့လုံးရတာပဲမထရာရီစာကျွေးတလောက်ငွေတထောင်မဟုတ်ဘူးဆိုပြီးပေးတယ်အဲ့ဒီငွေကိုက
ကျွန်တော်ကအဝေးစင်တက်ဖို့နဲ့ကျူရှင်ကတွေပြောဖို့စူးစမ်းထားတယ်။ဒါပေမဲ့ပဲလွယ်မလဲ။မုံဘိုးကိုမုံမစားပဲနေနိုင်တယ်။လုံကြီးကိုကြတော့မဖြစ်မနေဝဲဝဲရတယ်။စုမိလာတယ်မရှိခဲ့ပါဘူး။ဒီလိုနဲ့အဝေးစင်လည်းမတက်ဖြစ်ခဲ့ဘူး။အခုဆိုဝက်ရှော့မှာထမင်းစားကြုံကန်လှုပ်လာခဲ့တာ၄နှစ်ရှိပြီ။အဲဦးလီအောင်ကမနာမနေခိုင်းလွန်တော့ကျွန်တော်လဲကားပြင်မကနေတက်တယ်တော့တက်လာတာပဲကိုပါတို့။ကျွန်တော်အဓိကဆိုလိုတာကအဖေနဲ့မေဆုံးပြီးတဲ့ဒီလေးနှစ်အတွင်းမှာကျွန်တော်ကိုစေတနာနဲ့ကူညီချင်ပါတယ်ဆိုရက်လူတယောက်မှမပေါ်ဘူးသေးဘူး။ဒါကြောင့်အကိုပါတို့ကစေတနာနဲ့ကျွန်တော်ကိုကူညီမယ်ဆိုတာလည်းမယုံဘူး။ကဘာနိုင်ပါတို့ခေါင်းညိတ်ပြီးမိမင်းရဲ့စကားကိုစိတ်ဝင်စားစွာနားထောင်နေ။မိမင်းကလည်းသူ့ရဲ့လက်တွေနဲ့ခံစားချက်တွေကိုဆက်ပြောပြတယ်။မော်တော်ကားပြင်သမားတွေဟာသူတို့လာပြင်တဲ့ကားကိုကောင်းကောင်းနဲ့မြန်မြန်လုပ်စေချင်လို့စံခေါ်ပြီးလပိတိုက်တယ်။ထမင်းကြွေတယ်အဲ့ဒါစေတနာမှမဟုတ်ပဲစံပေးပြီးဆေးယူတဲ့သဘောပဲအဲဦးလီအောင်လက်ခံလိုက်တဲ့ကားကိုလည်းကျွန်တော်ကတိုင်ခံပြင်ပေးတယ်ဒါကြောင့်တနေ့ကိုထမင်းနဲ့နဲ့ကြွေတယ်မှုဖို့ပေးတယ်လောက်ရည်လို့သတ်မှတ်မပေးဘူးကျွန်တော်ပြင်ပေးလို့ကောင်းသွားတဲ့ကားတွေဟာပြင်ကထောင်ကနေတောင်းကနေအထိဦးလီအောင်ယူတယ်ဒါပေမဲ့ကျွန်တော်ကိုထမင်းကြွေမှုဖို့ပေးရတာလွယ်ပြီးအင်ဂျီလုံးကြီးတော့ဝယ်မပေးဘူးဒီတော့ဘမာလဲစေတနာသူ့တော့အောင်မောင်းဆယ်တန်းမှာတဘုံမုံကြနေတဲ့ကောင်ကိုတော့ထောင်နဲ့တောင်းနဲ့ချီပြီးပေးရတဲ့ကျူရှင်တွေတက်ခိုင်းတယ်။နေ့စဉ်မဖို့200ပေးတယ်။အဲ့ဒါကမိဘကသားသမီးပေါ်စေတနာပြည့်ထားတာကိုကျွန်တော်မိဘရှိရင်လဲကျွန်တော်ကိုကြောင်းဆက်ထားမှာပေါ့။ဒီတော့ဒဇင်းတယောက်ကစေတနာထားပါတယ်ဆိုတာအလကားစကား။ဒါကတော့ဒီလိုရှိတယ်ငါညီမင်းမင်းစေတနာမှာလဲနှမျိုးရှိသေးတယ်ကွာ။ငွေနဲ့ကြီးနဲ့ပစ္စည်းဥစ္စာပေးတဲ့စေတနာကတစ်မျိုး။အဲနောက်တစ်မျိုးကတော့အဲ့ဒီလိုမပေးကမ်းနိုင်ဘူးနှုတ်ရဆောင်ပါခြင်းကိုယ်ရဆောင်ပါခြင်းနဲ့ကုညီးတဲ့စေတနာကတစ်မျိုးကျွန်တော်မှာအဲ့ဒီလိုစေတနာရှင်နှမျိုးလုံးနဲ့မကြုံမှုသေးဘူးအကိုမင်းငယ်ပါသေးတယ်စင်ပြူကိုမမြင်ဘူးတဲ့လူကတော့စင်ဆိုဒီမှာအမဲကြီးပါလားလို့ပဲတယူတန်ပြောပြမှာပေါ့တရောင်းစားကိုငွေကြက်လှူလိုက်တာဟာငွေကြီးပါတဲ့စေတနာမျိုးအေးလမ်းသွားရင်မင်းဆက်လိုက်တော့သွားတယ်တခြားလူကဆက်လက်မီတို့ရောက်လို့ဆိုတော့မင်းကမင်းဆက်လက်ကိုပေးလိုက်တယ်။သူကမင်းဆက်လက်မီနဲ့သူ့ဆက်လက်မီကိုတွန်းညိတယ်။ဒါလဲစေတနာပဲ။ငွေကြီးတစ်ပြားမှမကုန်တဲ့စေတနာ။မင်းကအဲ့ဒီစကားကိုထောက်ခံတယ်။ဒါဆိုအကူကတစ်ပြားမှမကုန်တဲ့စေတနာနဲ့ကျွန်တော်ကိုဘယ်လိုကူညီမှာလဲ။အေးစိတ်ဆိုးတော့ကစိတ်လက်မပါအိမ်ပေါ်ကဆင်းလာခဲ့ပေမဲ့သွေးအေးအေးနဲ့ပြန်စင်စားပြီးကိုယ့်ရင်ကိုယ်ပြန်တာအကောင်းဆုံးပဲငါညီ။ဟာဒါတော့လုံးဝမဖြစ်နိုင်ဘူးဘာလို့မဖြစ်နိုင်ရမှာလဲအခုလောက်ဆိုမင်းအိမ်ကလည်းမင်းကိုစိတ်ပူပြီးလိုက်ရှာနေမှာပေါ့မင်းကခေါင်းခါရံပြတယ်ကျွန်တော်မှအမေလည်းမရှိအဖေလည်းမရှိညီကောင်မှအရင်လည်းရှိမှမရှိတာဘသူကကျွန်တော်ကိုလိုက်ရှာပါမလဲကိုလိုက်ရှာဖို့နေနေတသားကျွန်တော်ပြန်သွားရင်တော့ပြန်လက်ခံမှာမဟုတ်ဘူးကပိုင်းနိုင်ကိုပါတို့ဟာညင်သွားတယ်ဒါကတော့မင်းပြောတာဟုတ်သားပဲလို့စိတ်ထဲကနေထောက်ခံတယ်ဒါဆိုမင်းအိမ်မပြန်ရင်မင်းဘာလုပ်မလဲ။ညာတော့အပြင်မင်းလိုလေလွတ်လာတဲ့လူငယ်တွေဟာဒူးဆဲသမားတွေတပည့်တွေဖြစ်သွားတတ်တယ်။ငကိုကလေးကအချင်းမကောင်းတဲ့လူငယ်တယောက်ဖို့ဒူးဆဲလောကထဲဝင်တာဘာမှမဆန်ဘူး။မင်းကြတော့ရေမကူးတဲ့ကြက်ငယ်လိုပဲ။ဒူးဆဲသမားတွေနဲ့တွေ့ရင်မင်းရဲ့ဘဝဟာကြက်ငယ်ကလေးရင်းနှစ်သလိုနှစ်သွားမယ်။အဲ့ဒါကိုစိုးရင်လို့မင်းစီကိုအကိုတမင်လာပြီးပြောတာပဲမင်း။ကျွန်တော်တို့အကိုစိုးရင်တာရောသတိပေးတာရောကျေးဇူးတင်ပါတယ်။ဒါပဲမဲ့ကျွန်တော်မော်တကားပြင်တဲ့မဂနက်လုံမှာကြွန့်ကျင်ထားတာပဲ။တပြည့်ဝက်ရှော့တစ်ခုမှာကျွန်တော်အလုပ်ဝင်လို့ရင်ကျွန်တော်တယောက်တည်းသမားဖို့စားဖို့ဖို့ရတာပေါ့။ဒါဆိုသိကောင်းတာပေါ့။အခုမှထိုက်တဲ့ဝက်ရှော့အသည့်တချို့ရှိတယ်။မနေ့ပြန်ကြရင်မင်းနဲ့ဆက်သွယ်ပေးမယ်။ကဲစိတ်အေးအေးထားပြီတော့မင်း။မင်းကရင်ထဲကနေအကိုဘာတို့ကိုကျေးဇူးတင်မိတယ်။သူသည်စင်မင်းအနေနဲ့ရန်ကုန်ကဝက်ရှော့တစ်ခုကိုဝင်လုံလို့ဖြစ်ပါမလားဆိုတာကိုစဉ်းစားရမယ်။ရန်ကုန်ကဝက်ရှော့ဆိုရင်မိမိရိုက်ပစ်ခဲ့တဲ့ဦးလေးအောင်နဲ့ဝက်ရှော့သမားချင်းချင်းအတီချမ်းတွေဖြစ်နိုင်တယ်။မိမိရိုက်ပစ်ခဲ့တဲ့ဦးလေးအောင်ကတည်သလားရှင်သလားမသိ။မိမိအနေနဲ့ရန်ကုန်ကနေတခြားဝေးတဲ့နေရာကိုတွားကိုတွားရမယ်။သို့သောအကိုဘာတို့ကိုတော့ဝက်ရှော့မှာလုံးလုံးမဲ့ကိစ္စကိုထပ်မပြောတော့ဘူး။အကိုဘာတို့ဟာဒူးဆဲသမားလောကသားတယောက်မို့သိချင်တာတစ်ခုကတော့မိမိမှာရှိနေတယ်။အကိုဘာတို့ပြောမိမယ်ဘရောင်းမြန်အင်ကြီးဆိုတဲ့နာမည်တခုဟာအကူတို့ဒူးဆိုင်လောကမှာဘလို့အဓိပ္ပာယ်မျိုးရှိနေတယ်လေဘရောင်းမြန်အင်ကြီးဟုတ်လားပြန်မေးရင်အကူဘာတို့ဟာစီးတံကိုဆက်ဖွာနေတယ်
မင်းမင်းမေးတယ်ဘရောင်မြိုင်အင်းဆိုတာကိုစဉ်းစားနေဟန်တူတယ်ဘရောင်မြိုင်အင်းကြီးဆိုတာအကိုလုံးဝနားမလည်ဦးမင်းမင်းနေပါအောင်ကွာအကိုတို့ဒူးဆိုင်လောကနဲ့ဘလို့ဆက်နွယ်နေတာကြောင့်အကိုကိုမေးတာလဲမင်းမင်းအကိုကဒူးဆိုင်လောကသားတယောက်အနေနဲ့ဘရောင်မြိုင်အင်းကြီးလို့ကြားတာနဲ့တခုခုသိနေမလားဆိုတဲ့အနေနဲ့မင်းမင်းကမေးတာလားမင်းမင်းကကောင်းငိမ့်ပြတယ်ကျွန်တော်ကိုစလုံးကားပြုံနဲ့ခေါ်သွားတယ်ကိုကြီးမြင့်နဲ့ကိုဝေလင်းဟာအဲ့ဒီဘရောင်မြိုင်အင်းကြီးနဲ့ပတ်သက်တယ်လို့ဖြစ်ရမယ်ပြီးတော့အကူကိုယ်တိုင်ကလည်းကိုကြီးမြင့်နဲ့ကိုဝေလင်းဟာအကူတို့ဒူးဆိုင်လောကမှာအစစ်မြင့်တမ်းမြင့်လောကသားလို့ပြောတာကြောင့်အကူဘာတို့လဲဘရောင်မြိုင်အင်းကြီးကြောင့်သိလင်မလားလို့ကျွန်တော်မေးတာပါကျွန်တော်ကတော့လုံးဝဘရောင်မြိုင်အင်းကြီးဆိုတာလည်းမသိဘူးကြားလည်းမကြားဘူးပြောတာ哦ကိုကြီးမြင့်နဲ့ကိုဝေလင်းမယုံကြပဲကျွန်တော်ကနွားပြီးစစ်စေးတော်မှာမို့သူတို့လက်ကလွတ်အောင်ကျွန်တော်ပြေးခဲ့ရတယ်မိမိကိုသူတို့ကလူမားပြီးခေါ်သွားတာလည်းမှမသိတာမပြောတော့ပါဘူးကိုဘာတို့ရမင်းမင်းကမမတ်နွေးရဲ့အကြောင်းရောကိုကြီးမြင့်ကိုဝေလင်းတို့နှစ်ယောက်ဟာမမတ်နွေးနဲ့တခုခုပတ်သက်နေတာကိုရောလုံးဝဖွင့်မပြောဘူးဒါဆိုဘရောင်မြိုင်အင်ကြီးကြောင့်သူတို့မေးတာကိုမင်းမင်းပြန်မဖြေလို့သူတို့နှစ်ယောက်နဲ့မင်းမင်းပြိပခါဖြစ်လာတာပေါ့ဟုတ်လားရိုးရိုးပြိပခါတော့မဟုတ်ဘူးအကိုပါတို့ရေဓာတ်နဲ့ဇက်ချောင်းခင်းပြီးဖိုက်ပြီးလွတ်အောင်ပြေးခဲ့ရတာသူတို့နှစ်ယောက်ဘလို့တွေဖြစ်ချင်ကြမှာတော့မသိပဲကျွန်တော်ကိုလူယုံပြေးခဲ့ရတာဒါဆိုဒုက္ခပဲမင်းမင်းဘာလို့လဲအကိုပါတို့ဘလောက်ကျွမ်းကျင်တဲ့အလံမဲ့ဆရာဖြစ်ပါစေမွေဝေးကိုတော့အလံမပြဘူးမင်းမင်းအခုငါညီဖြစ်ကားမွေဝေးကိုခေါင်းပုတ်ခဲ့တဲ့လူဖြစ်နေပြီကြီးမြင့်တဲ့ဝေးလင်းဟာမွေဝေးလိုအကောင်မွေဝေးကောင်မှအစွဲကောက်နေပြီအကွက်တိတ်ကြီးတဲ့တိတ်အစီပြင်းတဲ့မွေဝေးနှကောင်လေကွာလာလာမင်းမင်းဒီနေရာမှာဒီလောက်ကြာကြီးမြင်မြင်ထင်ထင်ငါတို့နေတာတော့လွန်လာပြီအခုမှအခန်းလေးတစ်ခန်းရှိတယ်လုံခြုံတယ်အဲ့ဒီခန်းကိုသွားကြစို့မင်းမင်းကအကိုပါတို့လက်ဆွဲခေါ်ရအောင်ထပီးလိုက်ခဲ့တယ်မနှက်ပြန်မုံမလဲခင်ကျွန်တော်ရန်ကုန်ကတခြားနေရာကိုလွတ်တော့မယ်ကိုဘာလို့လဲကြီးမြင့်နဲ့ဝေလင်းမွေးပွင့်တကောင်ရန်ကြောင်လားအဲ့ဒါလည်းပါတယ်တပြင်းကြောင်လည်းရှိသေးလို့ပါကိုမင်းမင်းကသူ့ဦးလေးအောင်နဲ့ရန်ဖြစ်ခဲ့ပြီးဦးလေးအောင်ကိုဂျန်းတုံးနဲ့ရိုက်ခဲ့တာတည်သလားရှင်သလားမသိကြအောင်တွေးပြီးကပန်းနိုင်ပါတို့ကိုအားလုံးဖွင့်ပြောလိုက်တယ်မမတ်နွေးရဲ့ကားပြင်ပေးကားကိုဦးလေးအောင်ကိုမပေးနိုင်တာကြောင့်ရန်ဖြစ်တာကိုတော့မပြောတော့ဘူးတခြားဦးလျောင်ကအနိုင်ကျင့်တဲ့အကြောင်းသာပြောပြလိုက်ခြင်းဖြစ်တယ်။အေးဒါဆိုလဲမင်းမင်းရန်ကုန်ကကိုရအောင်လစ်သွားတာပဲကောင်းတယ်။အကူကရန်ကုန်ကအခုအတီဝက်ရှော့မှာအပေးမလို့စိတ်ကူးထားတာ။ဒါဆိုအခုမင်းမင်းဘယ်ကိုလစ်မယ်လို့စိတ်ကူးလဲ။မန္တလေးကိုမင်းမင်းကအမှတ်တမဲ့လှုပ်ခနဲပြောလိုက်မိခြင်းဖြစ်တယ်။မမတ်နွေရမန္တလေးတက္ကသိုလ်မှာဆရာမလုံနေခြင်းကိုစိတ်ထက်ကဆွဲပြီးအခုမန္တလေးကိုလှုပ်ခနဲပြောလိုက်မိခြင်းဖြစ်တယ်။ကျွန်တော်ကအဝေးကိုထွက်ပြေးရပါမယ်ရန်ကုန်မှာကျွန်တော်သိကျင်တဲ့အကြောင်းတစ်ခုရှိနေတယ်အကိုပါတို့စမ်းကြောင်းကျွန်တော်လုပ်ခဲ့တဲ့ဝက်ရှော့မှာကျွန်တော်ရိုက်ဖြစ်ခဲ့တဲ့ဦးလေးအောင်ဟာတည်သလားရှင်သလားဆိုတာကျွန်တော်သိသိကျင်တယ်အဲ့ဒါအကိုပါတို့ကသတင်းစုံစမ်းပြီးကျွန်တော်စီကိုစာရေးပြီးအကြောင်းကြားပေးပါကျွန်တော်အကိုပါတို့စီစာရေးလိုက်ပါမယ်အဲ့ဒီစာထဲမှာကျွန်တော်ရောက်နေတဲ့နေရက်လစ်စာကိုပါထည့်ပေးလိုက်ပါမယ်အေးစိတ်ချမင်းပြောတာငါစာရွက်ပေးမယ်မင်းမင်းနေရောအကိုပါတို့စီစာထည့်ဖို့လိစာကရောအကူပါတို့ဟာအခုရောက်ရှိနေတဲ့ဘေးအိမ်နဲ့လေးရဆိုင်းပုတ်ကိုလက်ညှိုးနဲ့တောက်ခနဲ့ထိုးပြပြီးအဲ့ဒါငါးလိစာပဲဆိုင်းပုတ်ကိုမင်းမင်းလှမ်းကြည့်လိုက်တယ်ဥပိန်နာအတက်ဟောဘေးတင်စရာအဲ့ဒီလိစာဒီဆောင်တဲ့လိစာနဲ့ထည့်ရင်မင်းမင်းရဲ့စာအခုစီရောက်လာမယ်ဆယ်ဘေးပက်လက်ခန့်ရှိတဲ့ထရန်ကသမိုးတဲအင်္ဂလိပ်တစ်ခုဖြစ်တယ်ဘေးတင်စရာကြီးဥပိန်နာကမနက်9နာရီလောက်မှလာထိုင်ပြီးဘေးတင်ဟောစားတယ်။ညနေ6နာရီပြန်တယ်။အကိုဒီမှာညအိပ်ဖို့တစ်လ900နဲ့ငားတယ်။တုတ်တူတစ်ချောင်းပေးထားတယ်။အကိုကမိုးလင်းနာနဲ့ပြင်ထွက်ပြီးညဘက်အိတ်ချင်အောင်မှပြန်လာပြီးတော့ဖွင့်အိတ်တယ်။အကိုရဲ့ခရီးလေးစားပဲမင်းမင်း။အကိုဘာတို့လို့လူအားမိုးလင်းနာနဲ့ရေကြီးအားမျက်နှူအားတွားရောက်ကြံဖန်လုပ်ပြီးညပိုင်းမိုးချုံမှာပြန်အိပ်ရုံအတွက်မိုးလုံးလေးလုံးဘေးတင်ဆရာရဲ့တဲရင်ကလေးကိုငှားထားခြင်းဖြစ်တယ်။ဒီညာဖို့တော့မင်းမင်းကိုယ်တိုင်လဲအကိုပါတို့ကျေးဇူးကြောင့်မိုးလုံးလေးလုံးဒီတဲအိမ်လေးမှာပဲနှစ်ကြိုက်စွာအိပ်ပျော်ခဲ့ရပြီတော့တယ်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်